မင်္ဂလာပါရှင်မိုးလေဝသနှင့်ဇလားဗီဒါညွှန်ကြားမှုဦးစီးဌာနကနေဇွန်လ26ရက်ဒီကနေ့နေ့နဲ့9နာရီအချိန်ထုတ်ပြန်လိုက်တဲ့သတင်းကိုကြည်ညာပါမယ်ရှင်။ဒီကနေ့မြန်မာစံတော်ချိန်9နာရီခွဲချိန်တိုင်းထွက်ချက်များအရမင်္ဂလာပင်လယ်ရောအနောက်မြောက်ပိုင်းနဲ့၎င်းနှင့်ဆက်စပ်လျက်ရှိတဲ့အိန္ဒိယနိုင်ငံအော်ရိတာပြည်နယ်မြောက်ပိုင်းအနောက်မင်္ဂလာပြည်နယ်ကမ်းခြေတို့တွင်ဖြစ်ပေါ်နေသောလေပြင်းအားနှင့်ရွှေဝန် low pressure area ဟာဆက်လက်တည်ရှိနေပါမယ်။အဆိုပါလေပြင်းအားနှင့်ရွှေဝန် low pressure area ဟာအနောက်မြောက်ဘက်သို့ရွှေ့ရှားနိုင်ပြီးနောက်36နာရီတွင်အိန္ဒိယနိုင်ငံအော်ရိတာပြည်နယ်မြောက်ပိုင်းနှင့်ချက်ခန်းပြည်နယ်တို့ကိုဖြတ်ကျော်ဝင်ရောက်နိုင်တယ်လို့ခန့်မှန်းရပါတယ်။ကပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်တို့တွင်မုတ်တုံလီအားအထင်အထင်ရှိနေပါမယ်။ဒီကနေ့ညနေထိခန့်မှန်းချက်ကတော့စကိုင်းတိုင်းဒေသကြီးအောက်ပိုင်းတွင်နေရာကွက်ကြားမကွေးတိုင်းဒေသကြီးနဲ့ကချင်ပြည်နယ်တို့တွင်နေရာကျကျစကိုင်းတိုင်းဒေသကြီးအထက်ပိုင်းမန္တလေးတိုင်းဒေသကြီးတနင်္သာရီတိုင်းဒေသကြီးနဲ့ကယားပြည်နယ်တို့တွင်နေရာစစ်စစ်ကြံတိုင်းဒေသကြီးနဲ့ပြည်နယ်တို့တွင်နေရာအနှံ့ပြားမိုးထစ်ချုံရပြီးပဲခူးတိုင်းဒေသကြီး၊ရန်ကုန်တိုင်းဒေသကြီး၊အေရဝီတိုင်းဒေသကြီး၊ရခိုင်ပြည်နယ်နဲ့မွန်ပြည်နယ်တို့တွင်နေရာကွက်ရီမူကြီးနိုင်ပါတယ်။ရွှေအရံနှုံးပြည့်ဖြစ်ပါတယ်။မြဝကျွန်းမော၊ရခိုင်ကမ်းရံတလျှောက်နဲ့ကမ်းလွန်ပင်လယ်မြေတို့တွင်တခါတရံမိုးသက်လေပြင်းများကြာရောက်ပြီးလိုင်းတင်တင်မှလိုင်းကြီးနိုင်ပါတယ်။မိုးသက်လေပြင်းကြစဉ်ရေပြင်းမြေပြင်းလေဟာတနအိုင်လင်းမိုင်30မှ35မိုင်အထိတက်ခတ်နိုင်ပါတယ်။ကြံ့မြမပင်လယ်ပြင်တွင်လိုင်းတင်တင်ရှိပါမယ်။လိုင်းမြမမြဝကျုံမရခိုင်ကမ်းရံတလျှောက်နဲ့ကမ်းလွန်ပင်လယ်ပြင်တို့တွင်ခုနှစ်ပေမှ၉ပေကန်နဲ့မုတ်တမာကွေမွန်တနင်္လာရီကမ်းရံတလျှောက်နဲ့ကမ်းလွန်ပင်လယ်ပြင်တို့တွင်၅ပေမှ၇ပေကန်ရှိနိုင်ပါတယ်။နောက်နှစ်အတွက်ခမန်းချက်ကတော့မုတ်တုံလီယာအနည်းငယ်မှအာသင့်တင်ရှိပါမယ်။နေပြည်တော်ရန်ကုန်မြို့နယ်နေတဝိုက်အတွက်ဒီကနေ့ညနေထိခမန်းချက်ကတော့မိုးတစ်ချိန်နှစ်ချိန်ထစ်ချုံရပါမယ်။ရွှေရံရံုံပြည့်ဖြစ်ပါတယ်။မန္တလေးမြို့နယ်နေတဝိုက်အတွက်ဒီကနေ့ညနေထိခမန်းချက်ကတော့နေရာကွက်ကြားမိုးတစ်ချုံရပါမယ်။ရွှေရံရံုံပြည့်ဖြစ်ပါရှင်။